အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ချမ်းမြေဖြစ်ပါတယ်ကျွန်တော်ကတော့ကိုဒီပိုင်းနဲ့ပတ်သက်ပြီးတော့မှတင်ကြားပေးနေတဲ့ instructor တယောက်ဖြစ်ပါတယ်ဗျဒီနေ့ကျွန်တော် develop လုပ်ပြမယ့်အရာကတော့ကျွန်တော် quiz game ပေါ့နော် quiz game လေးတစ်ခုကို python programming ကိုအသုံးချပြီးတော့မှကျွန်တော် develop လုပ်ပြပေးမှာဖြစ်ပါတယ်quiz game ဆိုတော့ဗျာဒီ system ကနေပြီးတော့မှကျွန်တော်တို့ဒီ short term form လေးပေါ့နော် short term လေးစားပါတော့ဒီတခြား short term လေးမေးမယ်ဗျပေါ်ယူပေးဆိုလို့ရှိရင်ကျွန်တော် FYP အဲ့လိုပုံစံမျိုးလေးပေါ့နော်အဲ့တော့ short term လေးကျွန်တော်တို့မေးမယ်ကျွန်တော်တို့ကနေပြီးတော့မှနာမည်အပြည့်စုံလေးပြန်ပြီးရိုက်ပြမယ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်က score သတ်မှတ်ရမယ်ပေါ့နော်အဲ့လိုပုံစံမျိုးလေးကိုကျွန်တော် Python programming ကိုအသုံးပြုပြီးတော့မှရေးပြပေးမှာဖြစ်ပါတယ်ဗျကဲအားလုံးကျွန်တော်တို့လိုက်ကြည့်အောင်ကျွန်တော်ပထမဦးဆုံးအနေနဲ့ဆိုလို့ရှိရင်เนาะကျွန်တော် Python project file တစ်ခုကိုကျွန်တော် create လုပ်လိုက်မယ်ပေါ့နော်quiz game ဆိုတော့ခါကြတော့ quiz game ပေါ့နော် question တော့သူရဲ့ extension က file ဆိုတော့ file ထည့်လိုက် okay ဟုတ်ပြီကျွန်တော်တို့ခုလောဆယ်က quiz game ရေးဖို့အတွက်ကတော့ file တစ်ခုရပါပြီ okay အရင်ဆုံးကျွန်တော်တို့ရဲ့ game ကိုကစားမယ်ပေါ့နော် user တွေကိုရေလို့ကြိုဆိုလိုက်မယ်ဆိုတော့ခါကြတော့print print welcome to quiz game print method လေးနဲ့ ရိုးရှင်းလေးပဲ yes you want me welcome to as a quiz game okay ဟုတ်ပြီအဲ့တော့ကျိုးစုံနဲ့မပြီးသေးဘူးသူတကယ်ရောကစားခြင်းလားမကစားခြင်းဘူးလားဆိုတာလည်းအရင်ဆုံးမေးရအောင်ပါနော်အဲ့တော့ကျွန်တော်ကနေပြီးတော့မှအရင်ဆုံး import method သုံးမှာဖြစ်တဲ့အတွက်သူ့ကို import method သုံးမယ် x variable တွေကို user share နေပြီးတော့မှ import ကိုတောင်းပြီးတော့မှထည့်ထားလိုက်နော် import okay do you want to play do you want to play တကယ်ရောကစားခြင်းလားokay ဟုတ်ပြီတကယ်ရောကစားခြင်းလားဆိုတော့မေးခွန်းလေးကျွန်တော်မေးလိုက်မယ် okay အဲ့ဒါကိုကျွန်တော် x ကိုပြန်ပြီးတော့မှထုတ်ကြည့်အောင်နော်run ကြည့်မယ်sorry ဒီ python file run နော် okay python file မှာဆိုလို့ရှိရင်တော့cross okay do you want to play ဆိုတော့ that time yes ထုတ်ပြရပြီနော် okay ဟုတ်ပြီတကယ်တော့ yes ထုတ်ပြချင်တာမဟုတ်ဘူးเนาะဒီ h တဲမှာကျွန်တော် value တစ်ခုရောက်သွားတယ်ဆိုတဲ့အရာကိုကျွန်တော်သိချင်လို့ h နဲ့ကျွန်တော်ထုတ်ကြည့်လိုက်တာ okay အခုလောလောဆယ်တကယ်ဆက်ရမယ့်အခြေအနေရောက်သွားပြီ user မှာအခြေအနေကနှစ်ခုရှိသွားပြီတစ်ခုကဘာလဲဆိုတော့ခါကြတော့ yes ဆိုလို့ရှိရင်ကျွန်တော် program ကိုဆက်ပြီးတော့မှ run မယ်တကယ်လို့ yes တာမဟုတ်ခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော် program ကိုရပ်ပြရမှာပေါ့နော်အဲ့တော့အဲ့အခြေအနေတစ်ခုကိုကျွန်တော်အရင်ဆုံးကျွန်တော်စပြီးတော့မှဆက်မယ်အဲ့တော့ရှင်းတယ်အခြေအနေဆက်မယ်ဆိုတော့ကျွန်တော်အများအားသုံးတာဒီကျွန်တော် if else ပေါ့နော် if condition အများအားကျွန်တော် if statement တွေကျွန်တော်အများအားသုံးတယ်အဲ့တော့ if ကျွန်တော်ရဲ့ age ကကျွန်တော်မှာထည့်ထားတဲ့ age ကမညီဘူးဆိုရင် exclamation mark not equal ပေါ့နော် not equal ဘာနဲ့မညီဘူးလဲဆိုတော့ yes နဲ့မညီခဲ့ဘူးဆိုလို့ရှိရင်ကျွန်တော်ဘာလုပ်မှာလဲဆိုတော့ခါကြတော့ program ကနေပြီးတော့မှလုံးဝထွက်တော့ပေါ့နော် program ထွက်မယ်ဆိုလို့ရှိရင်တော့ရှင်းတယ်ကျွန်တော် quit method လေးကိုကျွန်တော်သုံးလို့ရတယ် okay ဟုတ်ပြီတကယ်လို့ yes နဲ့ညီခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဆက်ပြီးတော့ကစားမယ်ဆိုရင် print လေးပေါ့နော်စာတန်းလေးကျွန်တော်ထုတ်ပြပေးမယ် okay အဲ့ဒါကျွန်တော်ဒီ let's play ပေါ့ led positive let's play ပေါ့ okay ဟုတ်ပြီကျွန်တော်တို့က yes နဲ့ညီမှကျွန်တော်ကဒီ let's play ဆိုတဲ့စာတန်းထုတ်ပြမယ်တကယ်လို့ yes နဲ့မညီဘူးဆိုလို့ရှိရင်တော့ကျွန်တော် program လုံးဝရှက်သွားမယ် okay အဲ့ဒါလေးချက်ပြန်ပြီးတော့မှ run ကြည့်အောင်welcome to question do you want to play အရင်ဆုံး yes လုပ်လိုက်မယ်yes ဆိုလို့ရှိရင်ကျွန်တော်အောက်က code ကိုဆက် run သွားတယ် okay တကယ်လို့အဲ့ yes မဟုတ်တဲ့ဟာကျွန်တော်ထည့်ကြည့်အောင်okay yes လို့ထည့်ကြည့်အောင် you want to play ဆိုတော့ no ထည့်လိုက်လို့ရှိရင်လုံးဝ program နေပြီးတော့မှဒီမှာရှက်သွားမှာဖြစ်သွား okay ဟုတ်ပြီအဲ့တော့ဒီကြားတစ်ခုကကျွန်တော် yes ဆိုလို့ရှိရင်တော့ကျွန်တော်ဒီဆက်ပြီးတော့မှ run မယ် no ဆိုလို့ရှိရင်တော့အခု quit method ကြောင့်မို့လို့ program နေပြီးတော့မှလုံးဝထွက်သွားမှာဖြစ်ပါတယ်နော် okay အားဆိုလို့ရှိရင်ကျွန်တော်ဆက်ပြီးတော့မှမေးခွန်းလေးဆက်ပြီးမေးလို့ရတယ် okay မေးခွန်းလေးကိုလက်ခံဖို့အတွက်ကျွန်တော် answer ဆိုတဲ့ variable လေးကို declare လုပ်လိုက်မယ်နော်declare စလုပ်လိုက်မယ်ဒီမှာလည်းကျွန်တော် user share နေပြီးတော့မှ input တောင်းမယ် input တောင်းမယ်ဆိုတော့ခါကျတော့ဒီမှာကျတော့ခါကျတော့မေးခွန်းမေးတဲ့ဟာတွေတောင်းရတော့မှာပေါ့နော်အရင်ဆုံးကျွန်တော်ဗာမေးချင်တာလဲဆိုတော့ခါကျတော့ကျွန်တော် computer science ပေါ့နော် computer science ရဲ့အတူကောက်ကကျွန်တော် CS ပေါ့ okay CS ကဘာကိုကိုစားပြုရလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီမှာမေးခွန်းလေးတစ်ခုစပြီးတော့မေးလိုက်မယ်နော် what does CS stand for ပေါ့နော် CS ကဘာကိုကိုစားပြုရလဲဆိုပြီးကျွန်တော်တို့မေးလိုက်အဲ့တော့ user ဖြေလိုက်တဲ့ input ကဒီ value ပေါ့နော်ဘယ်တက်ရောက်သွားမှာလဲဆိုတော့ခါကျတော့ဒီ answer ထဲမှာသူသိမ်းသွားမှာဖြစ်တယ်ကျွန်တော်ဘာကိုဆက်ရတော့မှာလဲဆိုတော့ခါကျတော့ဒီ answer ကိုပဲဆက်ရတော့အဲ့တော့ answer ထဲမှာကျွန်တော်တို့ user ဖြေတဲ့ input ကတကယ်လို့များတာ computer science ဆိုတဲ့ညီခဲ့တယ်ဆိုလို့ရှိရင်ပေါ့နော် SCI EN
ENCE computer science ဆိုတဲ့စကားလုံးနဲ့ညီခဲ့တယ်ဆိုလို့ရှိရင်တော့သိကြတယ်သူတို့ကျွန်တော်က correct ဆိုတဲ့စကားလုံးတွေကိုထုတ်ပြမယ်เนาะတကယ်တော့ CS ရဲ့အရှိကကျွန်တော်တို့က computer science ကို computer science မဟုတ်ရင်တော့ကျွန်တော် incorrect လို့ထုတ်ပြမှာပေါ့เนาะတကယ်လို့ computer science နဲ့ညီခဲ့တယ်ဆိုလို့ရှိရင်တော့ correct လို့ထုတ်ပြမယ်ဟုတ်ပြီတကယ်လို့မညီခဲ့ဘူးဆိုလို့ရှိရင်လို့ရေးမယ်ဆိုလို့ရှိရင်တော့ကျွန်တော်က S ဆိုတဲ့ဟာတွေကိုကျွန်တော်ရေးရအောင်အပေါ်မှာကကျွန်တော်တကယ်လို့ computer science နဲ့ညီခဲ့တယ်ဆိုလို့ရှိရင်ကျွန်တော်က correct လို့ထုတ်ပြမယ်တကယ်လို့မညီခဲ့ဘူးဆိုလို့ရှိရင်ဘာထုတ်ပြမှာလဲဆိုတော့ကျွန်တော်ဒီမှာ incorrect လို့ထုတ်ပြမယ်okay ဟုတ်ပြီprogram လေးစပြီးတော့မှကျွန်တော် run ကြည့်မယ် what can you quiz k do and play okay yes let's play okay what does CS stand for CS stand for ဆိုတော့ဒီမှာကျွန်တော်ရိုက်ထည့်လိုက်ပြီ computer SCIENC computer science ဒီတိုင်း correct ဆိုတဲ့စကားလုံးပြပြီးတော့ဒီမှာ program ရက်သွားပြီနော် okay ဟုတ်ပြီဒီနေရာမှာ user ကနေပြီးတော့မှ computer science ဆိုတဲ့လေကွန်းကိုတော့သိတယ်ဒါပေမဲ့ကျွန်တော်အဖြေတစ်မျိုးကျွန်တော်ထည့်ကြည့်ပြမယ်နော်အဲ့တော့ okay do and play ဆိုတော့ yes လုပ်လိုက်မယ် okay what does CS stand for အဲ့မှာကျွန်တော်ကနေပြီးတော့မှ C ကိုကျွန်တော်အကြီးရေးလိုက်မယ်ဘုံကအတိုင်းပဲကျွန်တော်တို့ကစာစလုံးတွေကိုအကြီးရေးတတ်တာ哦 computer ရဲ့ science ရဲ့ S ကိုလည်းကျွန်တော်အကြီးရေးလိုက်မယ်အော်ဘာပြသွားလဲဆိုတော့ခါကျဒီမှာ incorrect လို့ပြသွားတယ်နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့စစ်ထားတာဒီကအကုန်လုံးကိုကျွန်တော် lower case တွေနဲ့ကျွန်တော်ကစစ်ထားတာဖြစ်တယ်ကျွန်တော်ဒီမှာကျကျွန်တော်ကရှေ့မှာပေါ့နော်ခဏစလုံးအကြီးထည့်လိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ခါကျ computer ကဒီအကြီးရေးထားတဲ့ computer science နဲ့ကျွန်တော်ဒီ upper case ပါတဲ့ computer science နဲ့ lower case တွေကြီးဖြစ်တဲ့ computer science နဲ့မတူဘူးဆိုပြီးတော့မှ computer တွေသတ်မှတ်လိုက်တာဖြစ်တယ်ပေါ့နော်ဒါကြောင့်မို့အတွက်ပေါ့ကျွန်တော်တို့ကတော့တူပေမဲ့ computer အတွက်ကတော့စလုံးအကြီးတွေ case sensitive ဖြစ်တဲ့အတွက်တော့မတူလို့သတ်မှတ်လိုက်တဲ့အတွက် incorrect လို့ပြသွားတယ် okay အဲ့လိုချိန်နေကြလို့ရှိရင်ကျွန်တော်ကဘယ်လိုမျိုးရှင်းမလဲပေါ့နော်ဘယ်လိုရှင်းမလဲဆိုလို့ရှိရင်တော့ string method ထဲမှာပေါ့နော်ဒီ lower case အကုန်ပြောင်းလို့ရတဲ့ method လေးတစ်ခုရှိအဲ့ဒါဘာလဲဆိုတော့ကျွန်တော် lower ဆိုတဲ့ method လေးကျွန်တော်ခေါ်ပြီးတော့မှသုံးလို့ရတယ်အဲ့တော့ကျွန်တော်ကဒီတော့ lower ဆိုပြီးတော့မှကျွန်တော်တို့ခေါ်ပြီးတော့မှသုံးအဲ့တော့ဒီခေါ်သုံးလိုက်ခြင်းအပြင်ကျွန်တော်တို့ဘာထူးခြားပါလဲဆိုတော့ခါကြတော့ဒီ user ကနေပြီးတော့မှ answer ထဲမှာခဏအားလုံးအကြီးစလုံးတွေပဲထက်တဲ့အလဲကောင်ပဲဖောက်ထက်တဲ့အသေးစလုံးတွေကြီးပဲထက်တဲ့ဘယ်လိုပဲဖြစ်ဖြစ်ရှိသမျှအရာတွေအကုန်လုံးသူက lower case ပြောင်းသွားတယ် lower case ပြောင်းသွားတဲ့အတွက်ကျွန်တော်ကဒီမှာ lower case နဲ့ဆက်လိုက်လို့ရှိရင်တော့သူက correct လို့ပြပေးမှာဖြစ်ပါတယ်ပေါ့နော် okay စမ်းပြီးတော့မှကျွန်တော်ဒါလေးကို run ကြည့်အောင်အဲ့ဒီလိုက် okay ဒီမှာ yes လို့ပြလိုက်မယ် CS stand ပေါ်ကျွန်တော်ရှိခုနကအတိုင်းပဲ computer ရှေ့ကစလုံးတွေအကုန်လုံးကိုထည့်လိုက် okay ဒီမှာ correct လို့ပြသွားတယ်အဲ့တော့ကျွန်တော်ခုနကထည့်လိုက်တဲ့ဟာတွေကတော့ကျွန်တော်အကြီးတွေစလုံးတွေလည်းပါအသေးစလုံးတွေလည်းပါဒါပေမဲ့ပြဿနာမရှိဘူးဘာလို့ဆိုတော့ခါကျကျွန်တော်ကဒီ lower ဆိုတဲ့ method ကိုသုံးလိုက်တဲ့အတွက်ကျွန်တော်ထည့်ထားသမျှခုနကအကြီးဖြစ်ဖြစ်အသေးဖြစ်အကုန်လုံးတော့ lower case ပြောင်းသွားပြီးတယ်ပြောင်းသွားပြီးတော့မှသူကဘာနဲ့သွားစစ်ပေးရလဲဆိုတော့ခါကျတော့ဒီ computer science ဒီ lower case ဒီထည့်ထားတာသွားစစ်ပေးလိုက်တော့ခါမှာကျွန်တော်ကဒီမှာ correct ဆိုတဲ့ဟာကိုသူထုတ်ပြပေးရ okay ဟုတ်ပြီanswer တခုလည်းတော့မပြီးဘူး okay ကျွန်တော်မိကုန်းလေးထပ်မိမယ်ဆိုလို့ရှိရင်တော့ဒီကုတ်လေးကိုကျွန်တော်ပြန်ကူးမယ်ကူးပြီးတော့မှကျွန်တော်ဒီမှာ copy paste လုပ်လိုက်မယ်နောက်တစ်ခုကဘာလုပ်မလဲဆိုတော့ခါကျတော့ကျွန်တော်ဒီ AI ပေါ့အခုနာမည်ရမ်းကြီးနေတဲ့ AI ဆိုတော့ဘာလဲဆိုတော့ခါကျတော့ကျွန်တော် artificial intelligence သူက AR RTFICIA artificial INTELLIGENCE ပေါ့နော် artificial intelligence နဲ့ညီလားပေါ့ညီရဆိုလို့ရှိရင် correct လို့ပြမယ်မညီဘူးဆိုလို့ရှိရင်တော့ incorrect လို့ပြမယ်နော် okay နောက်တစ်ခုကျွန်တော် test ဆက်မယ် artificial intelligence ပြီးသွားပြီဆိုတော့တခြားပါရှိသေးတော့အတူကောင်းပါဆိုတော့နောက်တစ်ခုကျွန်တော်ဒီမှာကျွန်တော်ရဲ့သင်တန်းကျောင်းနာမည်က code.ease ပေါ့နော် code.ease ဆိုတော့ကျွန်တော်ရဲ့အတူကောက်ကတကယ်တော့ CE ဆိုတော့ဒီ CE ဆိုပြောလိုက်လို့ရှိရင်code.ease လို့ပြီးတော့မှ code.ease ဆိုတဲ့အဖြစ်နဲ့ညီလားဆိုတာကိုကျွန်တော်ဆက်လိုက်နော်အဲ့တော့ code.ease နဲ့ညီရဆိုလို့ရှိရင်ကျွန်တော်တို့ဒီကမှန်တယ် code.ease နဲ့မညီဘူးဆိုလို့ရှိရင်မမှန်ဘူးပေါ့ okay ဟုတ်ပြီအဲ့ဒါကျွန်တော်စပြီးတော့ run ကြည့်မယ်do you want to play ဒီမှာလည်းကျွန်တော် yes လို့ထည့်လိုက်yes လို့ထည့်လိုက်တော့ထွက်သွားပြီအဲ့တော့ဒီမှာကျွန်တော်တို့ lower case ဟာလေးပြောင်းမထားဘူးနော်အဲ့တော့ဒီမှာလည်းကျွန်တော် lower ဆိုတဲ့ method လေးထည့်လိုက်okay ဟုတ်ပြီဗျာ run ကြည့်မယ် okay yes yeah let's play ပေါ့နော် let's play stand ပေါ်COMPUT ရ computer SCIENC computer science correct မှန်တယ် AI က ARTI FICIA artificial INTELLIGENCE artificial intelligence မှန်တယ်နောက်တစ်ခုကCE ကဘာအဓိပ္ပာယ်လဲဆိုတော့ code.ease ပေါ့နော် code.ease ပေါ့နော် code.ease correct မှန်ပါပြီ okay အဲ့တော့ကျွန်တော်တို့မေးထားတဲ့ quiz တွေကိုကျွန်တော်တို့ဒီမှာပြန်ဖြေတဲ့ game လေးကတော့ပြီးသွားပြီဒါပေမဲ့ဒီမှာတစ်ခုလိုအပ်တာရှိတယ်အဲ့ဒါဘာလဲဆိုတော့ခါကြတော့ကျွန်တော်တို့ score မတက်မှတ်ရ
နော်အဲ့တော့ဒီမှာကျွန်တော် score တက်မှတ်ပေးမယ်အဲ့တော့ score တက်မှတ်ဖို့ address ဆိုလို့ရှိရင်เนาะကျွန်တော်ဒီမှာ score ဆိုတဲ့ variable လေးကို declare လုပ်လိုက်မယ်အဲ့ထဲမှာကျွန်တော်0ထည့်ထားလိုက်နော်ဘယ်ချိန်မှာကျွန်တော်က scores ကိုကျွန်တော်တစ်တိုးမှာလဲဆိုတော့ကျွန်တော်တို့ရဲ့အဖြေတွေမှန်တဲ့အချိန်မှာ score ကိုတစ်တိုးပေးမယ်အဲ့တော့ဟုတ်ပြီ computer science မှန်တယ် correct လို့လည်းပြပေးမယ်ပြီးတော့နောက်တစ်ခုအခါကျကျွန်တော် scores ကိုလည်းကျွန်တော်တို့တစ်တိုးပေးမယ်ပေါ့ okay အဲ့တော့ score plus 1 equal 1ဆိုတော့ဘာလို့ဆိုလို့ချင်တာလဲဆိုတော့အခါကျတော့ကျွန်တော်တို့ score equal SEORE score plus 1နဲ့အဲ့လက်ရှိ score ထဲမှာ score ကိုနောက်တစ်ထပ်ပေါင်းနေဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒီအဓိပ္ပာယ်ယူဆအခုဒီမှာဆိုလို့ရှိရင်တော့ score ထဲမှာ0ရှိနေတယ်0ရှိနေတဲ့အတွက်တစ်ထပ်ပေါင်းတော့ဒီကောင်1ဖြစ်သွားတယ်အဲ့အတိုင်းပဲကျွန်တော်တို့ဒီမှာအောက်မှာမှန်လို့ရှိရင် correct အပြင်ဒီ score ကိုလည်းကျွန်တော်ဒီမှာတစ်တိုးသွားပေးမယ်ပေါ့okay ဟုတ်ပြီအဲ့ဒါပြီးသွားရင်တော့ကျွန်တော်တို့ block point ရတယ်ဆိုတဲ့ဟာကိုတော့ရေးဖို့တော့လိုတယ်အဲ့ဒါအတွက်နောက်ထပ် print statement တစ်ကြောင်းကျွန်တော်ထည့်ပြီးတော့မှရေးမယ်အခုက variable ပါထည့်ပြီးတော့မှပြောမှဖြစ်တဲ့အတွက်ကျွန်တော် f string ကိုသုံးမယ်ပေါ့နော်you got ပေါ့နော် okay you got ဘယ်လောက်ရလဲဆိုတော့ you got ဒီနေရာမှာကျွန်တော် variable ကိုအစားထိုးဖို့အတွက်ကျွန်တော် curly brace လေးသုံးလိုက်မယ် score score okay အဲ့မှာကျွန်တော် check run ကြည့်လိုက် do you want to play yes let's play cs stand for computer scien CE computer science correct AI အားကြတော့ခါကြ ARDIFICRA ရဲ့ individual INTELLIGENCE intelligence မှန်တယ် RC ရတော့ကျွန်တော်တို့နည်းနည်းကြောင်းနာမည် go ease okay you got 3 point ရတယ်ပေါ့နော်ဒါကတော့ကျွန်တော်ဒီ python programming ကိုအသုံးပြုပြီးတော့မှရိုးရှင်းရှင်းလေးကျွန်တော် quiz game တစ်ခုကိုကျွန်တော်ဖန်တီးပြပေးတာဖြစ်ပါတယ်ဗျကျွန်တော်စီမှာလည်းဒီ python နဲ့ပတ်သက်တဲ့ class လေးကျွန်တော်ဖွင့်ထားတာရှိပါတယ်ဗျဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဒီလောက်ပါပဲပေါ့နော်။ Okay နောက်တဲ့ဗီဒီယိုတွေမှာကျွန်တော်ပြန်ပြီးတွေ့ပါမယ်။အားလုံးကျေးဇူးတင်ပါတယ်